မင်္ဂလာပါရှင်ကျွန်မခင်ပါပါဒီပီပီအုံမြင့်တန်ကြာရဲ့ညရှင်နိုင်ချိန်ထိစူးစီးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါအင်းစိတ်အကျဉ်းထောင်မှာဖျားနာတာချောင်းဆိုးတာလဲချောင်းနာတာအနမ်းပျောက်တဲ့သူတွေရှိတယ်လို့မကြသေးခင်ကထောင်ကလွတ်မြောက်လာသူကပြောပါတယ်မြန်မာနိုင်ငံမှာကိုဗစ် 19 စဖြစ်ချိန်မတ်လ20ရက်နေ့ကနေအော်တိုဘားလ9ရက်နေ့အထိခြောက်လာကျော်ကာလအတွင်းလူပေါင်း1000ကျော်ကိုကိုကိုအဆုံးစီရင်မှုဖြစ်ပွားခဲ့ပါတယ်။ ဒီသတင်းတွေနဲ့အတူထူးကြတဲ့မြန်မာသတင်းတွေကမ္ဘာသတင်းတွေနဲ့အားကစားသတင်းတွေကိုလည်းရှုစားကြအောင်ပါရှင်။အေးရနေရလား။ကျွန်တော်ကူရပါမယ်။ဟမ်မဟုတ်။ဘာကြောင့်လဲ။ဟောင်းပါပြီ။လာ။အေးအေး။ဟဲ့။ဘာ။ဘယ်တော့ရကြလဲ။တမရရဟိုဘက်မှာလေးပါရဲ့။ ချိန်တိုင်းတီတိုင်းတီတိုင်းမြန်မာတီးမစ်အစီမပြောင်းမဲ့ရှင်းတဲ့ဖြူဝင်းစေမဲ့ရှင်ပြည်နန်းရှင်းမဲ့တောင်တနက်ခါမြန်တဲ့တိတ်ကိုတုံးပါနော်သတင်းကျဆိုမိသားစုကိုတင်ဆောင်ကြတဲ့အရန်ပြောစရာကောင်းတယ်လူတိုင်းကလည်းချစ်ချင်းမြတ်တောင်ဘယ်လိုတစားဖို့ပြကြတဲ့အချိန်ပေါ့ဟေးကိုဝန်ကြီးငါတို့ငယ်တော့သတင်းကျကိုလွမ်းနေကွာဒီနေ့တော့ကျောင်းတော့ဆရာဆရာမတွေကိုလိုက်မကြောပြင်းအ
ဒီနေ့ကျွန်တော်တို့ရဲ့ဖုဖောက်ကရောကိုစီစဉ်ပေးရမယ်ရွှေတမ်းမာတော့ဂင်ဂျူဖြစ်ပါစေ ရာရာဒီတော့ကျွန်တော်ငယ်တော့အကြိုက်ခဲ့တဲ့ရိုင်းတွေပဲချွတ်ချွတ်ညာချင်းကြောင့်ရင်းနှီးတဆာဆုံးရှုံးမှုများကိုပြန်လဲဖြည့်တင်းပြီးတော့အကောင်းဆုံးရိုင်းတီဟာအင်းရနေရလားအင်းကျွန်တော်ကူရှာပြီလာအေးအေးဘာဘယ်တော့ရကြလဲတမန်ရဟိုကမာလေးဖားရဲ့ ချိန်တိုင်းဒီတိုင်းဒီတိုင်းမြန်မာဒီမစ်အင်းစိအကျဉ်းထောင်မှာဖျားနာချောင်းဆိုလေချောင်းနာအနံ့ပြောက်တဲ့သူတွေရှိတယ်လို့မကြသေးခင်ကထောင်ကလွတ်လာသူကပြောပါတယ်ဒီတဲ့ရင်ကိုနူးတာကပြေပို့ထားပါတယ်ရှင်ထောင်ထဲနေစဉ်အတွင်းမှာဖျားနာချောင်းဆိုလေချောင်းနာအနံ့ပြောက်တဲ့သူတွေရှိပြီးအနံ့ပြောက်သူတွေကိုထောင်ကတီချနေဖို့ဆောင်ရွက်ခဲ့ပေမဲ့လည်းလိုအပ်ချက်တွေရှိနေတယ်လို့ ညမထွက်ရအမိန်ကြောင့်ပြစ်ဒဏ်ကျခံရပြီးပြန်လွတ်လာသူတူကပြောပါတယ်ဆရာမယောင်းကြီးကတော့ဖျားကြတာပေါ့လေကိုဗစ်လက္ခဏာလို့ပြောလို့ဓာတ်ရိုက်တော့ခတ်တာပေါ့လေသူရဲ့လက္ခဏာကျေပြန်တော့အဲ့လိုတေချာခုဒီအချို့အနံ့ပြောက်တဲ့လူလည်းရှိတယ်ချောင်းဆိုးတဲ့လူလည်းရှိတယ်အဲပြီးတော့လေချောင်းနာတဲ့လူလည်းရှိရပါတော့နော်တယောက်ပြီးတယောက်ဟိုဖျားပြီးတော့အဲ့လိုဟိုပိုပြီးဖျားလာတဲ့ဥကြီးလည်း
ကိုထောင်ထဲမှာတော့ကိုဖေးရှင်းရှိရတော့ဘယ်လိုမှသူတို့မစစ်ကြဘူးကွာလေ။ရင်းစိန်ချောင်းမှာကိုဗစ်-19ကြိုးတိကာကွယ်ရေးလုပ်ငန်းဆောင်ရွက်မှုတွေနဲ့ဖြာနာသူတွေကကုသပေးတဲ့အပိုင်းမှာလဲလိုအပ်ချက်တွေရှိနေတယ်လို့လဲရင်းစိန်ချောင်းကပြန်ချက်လာသူနောက်တစ်ဦးကလည်းဆိုပါတယ်။သူဒီဖြားရလူရအများကြီးပဲ။ဒါပေမဲ့သူတို့ကလည်းစစ်တာမရှိဘူး။သူတို့စစ်တယ်ဆိုတာကျွန်တော်တို့ဝင်ဝင်ရင်
alo lu re yo yauk twa raw ma da thulo alo ji bi si bin mi alo nei khain na be nya ma chwe ya main phaw phyet bi yauk la tu re ne pi tan cha khan ya bi a te yauk shi la tu rai go yin sin chang pe ma saung ye bi ba ma shi ye a chin da yauk 1500 san de teacher saung ma ye 20 a yin cha bi covid ka kwe ye ni lan tu ne a nyi saung yak khe de lo chang pai mu ga dvb go pyo ba re la shi chain ti ro yin sin a chin thong ma phya na tu re shi ba me covid a ti pyu lu na ma shi de bu lo so ba re အော်ဒီကိုတူတူတော့ဥရောရှိမှာဟာဥဆက်လို့မရှိဘူးဥက
叫我去，你自己的和乌龙也，套马衣也可以呀。你那经常过去，我你那也套马套呀。我见到嘛，我你自己，人都是老阿妈差的。我哎呀，你妈妈人是比嘛，比套马衣呀，我老婆嘛，我老公嘛，少一些。我阿妈他们也他们嘛套马衣有贵呀。乌龙，你那个嘛，经常没买到，这边那个的，这个我经常也不干了。 哦，是比重庆那些吧？哦，我少五年那些多，哎，退休下吧，哎，就你对我那里查了那些，我都在关注的啦。你这边那个那里不得了，我他妈都怕嘛，不行。你妈那个嘛，COVID-19故事变那么皮薄，开病了，没拉上阿爷那些傻逼，人工代码，你们这样没个图片看了皮薄嘞，你们这样没，跑偏多了个，比多文章个，你那得叫图片查了，没那个皮生钱，宝马的呀，些些些呀。 เราแม่ชาวดันตลาดพิเศษจังหวัดนั้นตามพิเศษพิจารณาลงพิเศษชั้นมันนั่งดับพิบาร์เลยพิเคเรลลาบินลาวกันยามช่วยยามไม่จุลนบีท่องดันจะขยันดูท่องอายาคันสิเคเรลุติยาวาร์เลยเอเซนจินท่องฮะจินดาอุยงาท่องดันละคันลุยาบิเมจินดาอุยตะต้องโจชินีราพิบาร์เลยจะมาหนูรับว่ามันเองยังก็ทบเนี่ยโควิด-19ปูดีลูน่าเตะท่องเตียกู้เสร็จเลี้ยวเทมายังคงได้งาเชียเสร็จเลี้ยวเนี่ยมีอาซงปาวันนี้ลูกจะมาเนี่ยอาจจะวันที่ท่านนี้ดีกันเนี่ยในช่องในทบยันจะอยากเตีย
င်မှာ၈ယောက်၊မွန်ပြည်နယ်မှာ၉ယောက်၊ကရင်ပြည်နယ်မှာ၂ယောက်၊ရှမ်းပြည်နယ်မှာ၃ယောက်၊ရှမ်းပြည်နယ်တောင်ပိုင်းမှာ၉ယောက်၊ရှမ်းပြည်နယ်မြောက်ပိုင်းမှာ၇ယောက်၊ကချင်ပြည်နယ်မှာ၂ယောက်၊တနင်္သာရီတဝယ်မြို့မှာ၁ယောက်အသေးသေးတွေ့ရှိခဲ့ပါတယ်။တခွဲတီပူလူနာတက်တွေထဲမှာအနမ်းမရသူ238ယောက်ပါဝင်တယ်လို့ကျွန်မရဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ရှင်။COVID-19 ပိုးကူးစက်ခံရတဲ့မတန်ဆွမ်းသူ16ယောက်ရှိနေပြီးအဲ့ဒီထဲမှာ2ယောက်ကသေဆုံးသွားပြီဖြစ်တယ်လို့မတန်ဆွမ်းသူများ COVID-19 အရေးပေါ်တုံ့ပြန်ရေးပူးပေါင်းကော်မတီကပြောပါရတယ်။ဒီသတင်းကိုစုစုတွေကပေးပို့ထားပါရရှင်။မတန်ဆွမ်းသူများ COVID-19 အရေးပေါ်တုံ့ပြန်ရေးပူးပေါင်းကော်မတီကနေစီရင်ကောက်ယူထားမှုအရာလက်ရှိမြန်မာနိုင်ငံမှာ COVID-19 ပိုးကူးစက်ခံထားရတဲ့မတန်ဆွမ်းသူ16ဦးရှိတယ်လို့ကော်မတီတာဝန်ရှိသူကပြောပါရတယ်။ပိုးကူးစက်ခံရတဲ့မတန်ဆွမ်းသူတွေထဲမှာ၈ဦးကတော့ဆင်းရုံကဆင်ခွင်ရရှိသွားပြီးဖြစ်ပြီး၆ဦးကတော့ဆေးကုသမှုခံယူနေဆဲဖြစ်တယ်လို့၂ဦးကတော့သေဆုံးသွားပြီးဖြစ်ပါတယ်။သေဆုံးသွားတဲ့သူတွေထဲမှာယောဂအခန်းရှိတဲ့သူ၁ဦးနဲ့အသက်ကြီးရင်သူ၁ဦးပါဝင်နေလို့ပြောပါတယ်။ကျွန်တော်တို့ကော်မတီကိုရောက်လာတာပေါ့နော်။ကလေးပို့တာရဲ့ကျွန်တော်တို့ကော်မတီကစုံစမ်းသိရှိတာကတော့၁၆ယောက်ပဲပေါ့နော်။ဒီစုံစမ်းသူ၁ယောက်ကအသက်ကဘူးတာပေါ့နော်။ကျွန်တော်တို့ဒီနေဆိုရဲအသက်ကနောက်ပဲရှိပါသေးတယ်ဒါပေမဲ့သူကစီးကျိုယောဂအခန်းရှိပါတယ်ခဗျာနောက်ပြီးတော့နောက်တစ်ယောက်ကကျတော့အသက်90ရှိတဲ့အပွားပေါ့နော်သူကတော့အသက်ကြီးနေပါဘူးခဗျာသူကတော့လည်းအမြင်အာရုံပေါ့နော်ဟုတ်ကဲ့အသက်ကြီးတော့သူကအားရပါလိမ့်တဲ့မခံနိုင်ဘူးဖြစ်ပါတယ်ခဗျာCOVID-19 ပိုးကူးစက်ခံရတဲ့မတန်ဆွမ်းတဲ့သူတွေထဲမှာအများစုကကိုယ်ရင်ကမတန်ဆွမ်းသူတွေနဲ့ညံရီမတန်ဆွမ်းသူတွေဖြစ်ပြီးပိုးကူးစက်ခံရသူတွေကတော့ရန်ကုန်တိုင်းမန္တလေးတိုင်းနဲ့ရခိုင်ပြည်နယ်တို့ကဖြစ်ပါတယ်။မတန်ဆွမ်းသူတွေအနေနဲ့ပိုးကူးစက်ခံရပြီးတော့ဆင်းရုံတွေမှာတက်ရောက်ကူတာမှုခံယူရမှာငွေကြေးအပါအဝင်နေထိုင်ရေးနဲ့ပတ်သက်ပြီးအခက်အခဲတချို့ရှိနေတယ်လို့ပြောပါတယ်။ဆင်းရုံတွေကတော့ကျွန်တော်တို့ပတ်သက်လို့ရတယ်ပေါ့နော်ငွေကြေးအခက်အခဲရှိတယ်နောက်တစ်ခုကကိုယ်ရင်ကတဘာတွေဆိုရင်တစ်ခုကဘူးသားအင်္ဂါမရှိတယ်ဆိုတဲ့အတွက်ပတ်သက်သေးုံတွေကအင်္ဂါတက်ရတာအဆင်မပြေဘူးလို့ကျွန်တော်တို့ညံ့ပြောရပေါ့နော်ကိုယ်ရင်ကတဘာတွေနောက်တစ်ခုကတော့ဉာဏ်ရည်ပတ်သက်သွားနေပေါ့ဉာဏ်ရည်ပတ်သက်သွားကလေးတွေကသေုံတက်ရတဲ့အခါမှာဘူးသားမိသားစုတွေတရားရောက်တာလိုက်ပါပြီးတော့သွားရတယ်ပေါ့နော်အခက်ခဲကတော့ဉာဏ်ရည်ပတ်သက်သွားနေလို့ဒီပြုစုပေးတဲ့ဒီဆရာလေးဆရာမလေးကျွမ်းကျင်နေပေါ့နော်ဉာဏ်ပတန်သွားမှုကိုနားနေတယ်ကျွမ်းကျင်နေဆရာလေးဆရာမလေးအားနေတာလေတွေ့ရတယ်ပေါ့နော်နောက်ဉာဏ်ပတန်သွားနေကိုဗစ်ရောဂါပိုးတွေ့တဲ့အခါကျရင်သိရောဘယ်လိုစောင့်ရှောက်နေဆိုတဲ့ပေါ့နော်ကျွန်တော်ဒီဝါရတို့ညမကြီးစောင့်ရှောက်မှုကိုနောက်ပိုင်းမှာတော့ဒီချက်တွေလို့တော့ပဲလို့ရှင်းပါတယ်ခင်ဗျာပိုးတွေ့ရှိလို့ဆေးရုံတက်နေရတဲ့မတန်ဆွမ်းသူတွေနဲ့ကွာရန်တင်းစင်တာတွေမှာကွာရန်တင်းဝင်နေကြတဲ့မတန်ဆွမ်းသူတွေအနေနဲ့
ငွေကြေးအပါအဝင်တခြားသောအခက်အခဲတွေရှိရင်မတန်ဆွမ်းသူများကိုဗစ်-19ရေးပိုးပေါင်းကော်မတီကိုဆက်သွယ်အကူအညီတောင်းဖို့ကော်မတီကတိုက်တွန်းထားပါတယ်။ကျမတို့စုစုသွေးပါ။မင်းလာကပို့တွေ့တရ900ယောက်ထဲမှာဘေးစီမံဥပဒေနဲ့အမှုဖွင့်ခံရသူ100ယောက်ပါဝင်ပါတယ်။အော်တော်ဝါလာ20ရင်းနဲ့ညနေအထိကိုဗစ်-19အဖြစ်ဒီဗီလူနာ104ယောက်ထိတွေ့ရှိခဲ့တဲ့အပြင်ဒါဝရီမင်းနှင်းချောက်ကိတ်ကကာသမားတွေကိုတ
ပြည်သူတွေကိုလွှဲပြောင်းပေးသူတယောက်ကျန်ရှိတဲ့လူနာ65ယောက်ကိုမင်းလာဆေးုံမှာနေရာခက်ခဲရှိလို့အိုရင်ဝန်းနိုင်အင်ရတက်မှာလဲလူနာတော်လောက်ထားရှိကူတာတွေ့ကွာတင်းဝင်တဲ့သူတယောက်လဲပါဝင်ကြောင်းသိရပါတယ်အဲ့ဒီပိုးတွေ့ရှိတဲ့သူတယောက်9ယောက်ထဲကစေုံစင်ဝင်ရရှိသူ39ယောက်ထိရှိနေပါပြီပြီးစေုံကြီးကိုလွှဲပြောင်းပေးသူတယောက်ကျန်ရှိတဲ့လူနာ65ယောက်ကို မင်းလာဆေးုံမှာနေရာခက်ခဲရှိလို့အိုရင်ဝန်းနိုင်အင်ရတက်မှာလဲလူနာတော်လောက်ထားရှိကူတာထားတယ်လို့သိရပါတယ်ရှင် အော်ဘလာ22ရက်နေ့ညနေထုတ်ပြန်ချက်အရရန်ကုန်တိုင်းထဲမှာရွှေပြည်သားမြို့နယ်ကပိုးတဲ့လူနာအများဆုံးတွေ့ရပြီးဖျားနာကုဆေးကန်းလာပြတဲ့လူတွေမှာလည်းအနမ်းမရတဲ့သူတွေများတယ်လို့တာဝန်ခံဆရာဝန်ကပြောပါတယ်ခင်းချင်းချန်သတင်းပေးပို့ထားပါရရှင် အော်ဘလာ22ရက်နေ့ညနေ၄နာရီခွဲထုတ်ပြန်ချက်အရရန်ကုန်တိုင်းထဲမှာရွှေပြည်သားမြို့နယ်ကပိုးတွဲလူနာအများဆုံး62ယောက်တွေ့ခဲ့ပြီးရွှေပြည်သားမြို့နယ်ကပိုးတွဲလူနာအများဆုံး62ယောက်တွေ့ခဲ့တာပါအဲ့ဒီထဲမှာတော့ခေမာတိတ်တိမင်းကျောင်းကတန်ဃာတော်73ပါဝင်တယ်လို့လှုပ်တော်ကိုယ်စားလှယ်ရဲ့လူမှုကွန်ရက်ဆောင်မျက်နှာမှာဖော်ပြထားပါတယ်ရွှေပြည်သားမြို့နယ်ဖျားနာကူဆေးကမ်းမှာလည်းဆေးက
နဲ့တော့မယ်ဆိုရင်တရက်တရက်ဟိုပါဘောဟိုလောက်တော့ရှိနေကျွန်တော် average ကလူနာကျွန်တော်အခုဒီမှာပြ50နဲ့ကျွန်တော်ဟိုလောက်ရှိ90လောက်ရှိရလူနာရေဘက်ကလေအဲ့ကဲမှာအနေတောက်တဲ့လူနာတော့ကျွန်တော်အများစုပဲကြည့်မယ်ဆိုဟိုလောက်တော့ရှိတယ်အဲကျွန်တော်တို့ဟိုလေ30နဲ့50လောက်လုံးကြားမှာတော့ရှိတယ်။နားပြကြတာလေ။အမှမဆင်းရွယ်ပြီးရဆိုလဲကျွန်တော်တို့ကဟိုလောက်ရှိတာပေါ့နော်20နဲ့30ဝန်းကျင်ကြားလောက်ရှိလာတာပေါ့နော်။ရန်ကုန်တိုင်းမှာအခုရပိုင်းလူတွေပြန်ထွက်လာကြပြီ။တချို့ဆိုရင်လမ်းဘေးမှာလက်ဖက်ရည်စုပြီးထိုင်တောင်းနေကြတယ်လို့ဘူထောင်မြို့နယ်ပြည်သူ့ထုတ်တော်ကိုယ်စားလှယ်ကပြောပါရတယ်။ခုကြတော့အပြီးခဲ့တဲ့3ရက်ကတည်းကထွက်ကြတယ်။အခုဒီနေ့ဆိုလို့ရှိရင်21ရက်ပြည့်သွားပြီပေါ့နော်။ဒါထုတ်ပြန်ချက်ကဆိုပြီးတော့မှလူတွေကလမ်းပေါ်မှာတော်တော်များများကိုတွေ့နေရတယ်ဒါတွေလည်းပြည့်ကျန်ရတာပဲရှင့် process စနစ်ကတော့ process စနစ်ရောင်းနေ process စနစ်ကိုစီကံလိုက်လာလားမလိုက်လာလားဆိုဘုဒ္ဓဆောင်ဘုဒ္ဓဆောင်မြို့နယ်ဘုံမြထွန်းလမ်း9ရပ်ကွက်မှာရှိတဲ့ဒါရှစ်ခရိုင်မှာလာကြည့်ပါအကုန်လမ်းဘေးမှာထိုင်ပြီးတောက်နေကြတာရှိရပါတော့နော်ဒါတော့တရားမဝင်ပေါ့နော်ထိုင်ပြီးတော့မှအဲ့လိုတောက်နေကြတာတွေတွေ့တယ်အဲ့တော့တောက်တဲ့ချိန်မှာတော့ match ပြီးတောက်ကြတယ်နောက်ပြီးဒါတောက်ကြတာ2ရက်3ရက်ပေါ့ဆိုင်တော့မှဖွင့်မှုဒါပေမဲ့လမ်းမပေါ်မှာတောက်နေကြလမ်းဘေး platform တွေမှာပေါ့နော်တောက်နေကြတာရှိတယ်။လက်ရှိအချိန်ထိစားသောက်ဆိုင်တွေကိုလည်းဘတ်စစနစ်နဲ့ပဲရောင်းချဖို့ထုတ်ပြန်ထားတာပါ။အခုလက်ရှိရန်ကုန်တိုင်းထဲမှာတော့မြောက်ကလာပါမင်္ဂလာတုံနဲ့လှိုင်တရာမြို့နယ်တွေကအတည်ပြုလွန်လာအများဆုံးရှိနေတာပါ။ကျွန်မခင်းညံပါဆိုင်မှုပေးခြင်းကလူစားဆန်ခြင်းဖြစ်သလိုချင်းချင်းရိုင်းပင်းကူညီတတ်တဲ့အလေအချင်ကောင်းတစ်ခုပဲဖြစ်ပါတယ်ဒါရူမဘန်ရဲ့လေးနက်တဲ့အဓိပ္ပာယ်ဖွင့်ဆိုချက်ဖြစ်ပြီးရူမဘန်ကသင်နဲ့တင့်မြော်လင့်ချက်အိမ်မက်တွေကိုအမြဲကယူတဆက်ရှိနေပေးမှာဖြစ်ပါတယ်ဒါဟာကျွန်တော်တို့လိုပဲသင်တို့ဟာလေယူဆိုင်ပေးတတ်တဲ့သူတွေမို့ပါဒါပေါ့နှလုံးသားအရင်ခံရူမဘန်အေးတွေးလေးအရန်ကောင်းတယ်ဇင်းလုံးလေးရမ်းချူတာလေသုံးလုံးလေးကောင်းတယ်ဒါတော့ရှိပြီနဲ့တတ်တာကနေပြီကိုသုံးပါနော်ကင်းမင်းချင်တော့ကောင်းဝဘရန်နီလီတဲ့တင်ချူပွေတော့လဲဆောင်လေးအတင်းချူပွေတော့မှာချစ်ခင်လေးစားတန်ဖိုးထားရသူများကို Brains နဲ့ဂါဝပြုကြပါစုပျော်ရွှင်စရာတင်ချူကာလာအခါသမယမှာစမ်းမပျော်ရွှင်ပြီးယောဂဘေးပြာပေါင်းမှကင်းဝေးပါစေကြောင်းချမ်းသာမိသားစုမှစုမုံကောင်းတောင်းအပ်ပါရရှင်ချမ်းသာ
จามนายเบงาทุลุทาลุอเส้นหยองชีบีอโยจ้อเดเสวินงานะตะปิวนั่นลีมวยบีอโจ้เดลีเบนนาอโยจีบางกูตัดตาซีเดจามนายอโจบีดันจีลิงซีเนอายุงจ้อหน้ากูตันซ้อนซีบีอโจ้เดตุยรูลีเบนนายอกามะด้วยจามนายลีเบนนาตอกซีลูจีลุงเงจามามะยวยตันซ้อนจั่นไคจามนาย လေယောဂနဲ့အစာအိမ်နာစိတ်မကြည်ဘူးလားနာနေတဲ့အစာအိမ်နဲ့အော်ရတဲ့လေကိုတတ်တာဝို့ဆိုအေဂျင်စီအစာအိမ်ယောဂတောက်စီးပြားနဲ့မှဖြစ်မှာနော်အသက်ရှင်ရှင်နေလို့လည်းစေးပင်ဆိုင်ပါဒီမှာခေါင်းကြည့်တဲ့စေးပင်သွေးတို့ကြစီသွေးတို့လို့ခေါင်းနောက်တာခေါင်းမကြည့်တာခေါင်းမထူနိုင်တာတွေကိုတတ်တာပြောက်ကင်းစေတာစေးပင်သွေးတို့ကြစီဆွမ်းကြောင်းပါ မြန်မာနိုင်ငံမှာကိုဗစ်-19စတင်ဖြစ်ချိန်မတ်လ23ရက်နေ့အထိ6လကျော်ကာလအတွင်းလူပေါင်း1000ကျော်ကိုကိုကိုအဆုံးစီရင်မှုဖြစ်ပွားခဲ့ပါတယ်ဒီအကြောင်းပြေဆုံးကတော့အောင်ကိုကိုစင်ကတင်ဆက်ထားပါတယ်ရှင်မင်္ဂလာပါခင်ဗျာကျွန်တော်မြန်မာနိုင်ငံမှာကိုဗစ်-19စတင်ဖြစ်ပွားတဲ့ဒီမတ်လ23ရက်နေ့အထိ6လကျော်ကာလအတွင်းမှာပေါ့နော်ဒီအော်တိုဘာလ9ရက်နေ့အထိဆိုရင်ကျွန်တော်တို့ ကာလအတွင်းမှာပေါ့နော်ဒီအော်တိုဘာလ9ရက်နေ့အထိဆိုရင်ကျွန်တော်တို့အားလုံးပေါင်း1000နဲ့30ကျော်ရှိတာကိုကျွန်တော်တွေ့ရအောင်ဖြစ်ပါတယ်ဒါကတော့တေချောင်းကြံစီမှုမက်ရှလာတွေရာဆိုရင်ကျွန်တော်တို့မက်ရှလာမှာ22ရက်နေ့မက်ရှလာဂုံတိဆိုရင်ကျွန်တော်တို့အားလုံးပေါင်း43နှစ်ခုရှိရအောင်တွေ့ရအောင်ဖြစ်ပါတယ်အဲ့တော့ဧပြီလမှာဆိုရင်လည်းအဲ့လိုပါပဲကျွန်တော်တို့အပြာနဲ့ဒီပန်းရောင်နဲ့ဆိုတာတ
ဒီကိုကိုစူးစိုက်လို့တော့တွေ့အောင်ဖြစ်ပါတယ်အဲ့တော့တေချောင်းကျန်စီရဲ့နေရာမှာကျွန်တော်မေလာထဲမှာဆိုရင်အမျိုးသားတရား 25 ဒီတေချောင်းကျန်စီပြီးတေသွားတဲ့ဆုံးစင်သွားတဲ့လူတွေကစတင်ပါလာတွေမှာပို့များတာကိုကျွန်တော်တွေ့အောင်ဖြစ်ပါတယ်အော်တိုဘာလာတော့ကျွန်တော်တေရက်နေ့ကနေခုနှစ်ရက်နေ့အထိဆိုတော့ကျွန်တော်အားလုံးပေါင်း တိုင်းနယ်ပြည်နယ်တွေကိုကျွန်တော်ပြန်ကြည့်မယ်ဆိုရင်မန္တလေးကတော့တရား46ခုနှစ်ယောက်နဲ့အများဆုံးရှိတာကိုကျွန်တော်တွေ့အောင်ဖြစ်ပါတယ်အဲ့လိုပဲကျွန်တော်ဘကိုးကတော့ဒုတိယတရား40ရှိတာကိုတွေ့အောင်ဖြစ်ပါတယ်အရာဝတီကတော့တရား900ရှိပါတယ်ရှမ်းပြည်နယ်မှာတေချောင်းကျန်စီရဲ့သူတရား2ယောက်ရှိပါတယ်ဒီဟာတွေဒီကိန်းငန်းတွေအကုန်လုံးကတော့ဒီတေချောင်းကျန်စီပြီးတေဆုံးသွားတဲ့လူတွေဖြစ်ပါတယ်အ
ရှစ်ဆနှစ်ရောက်စကိုင်းတိုင်းဟာ86ရောက်ရှိပါတယ်တနင်္လာရီက64ရောက်မွန်ပြည်နယ်ရာဆိုရင်အယောက်90ရှိပါတယ်ရခိုင်ကလည်းအယောက်90ရှိပါတယ်ကချင်ပြည်နယ်ဆိုရင်52တောင်းပါဒါကတော့ကျွန်တော်တို့အမျိုးသားအမျိုးသမီးရောစုစုပေါင်းအားလုံးပေါင်းတာဖြစ်ပါတယ်နေပြည်တော်ဆိုရင်50ကင်းပြည်နယ်ဆိုရင်27ရောက်ကယားပြည်နယ်နဲ့ချင်းပြည်နယ်မှာရော၄ရောက်စီတေချောင်းကျန်စီတော့တွေ့ရအောင်ဖြစ်ပါတယ်အဲ့တော
โอเคจนเราดูสับปีเต็มสับปีอ่ะเองแต่ปัญชาอะไรกูจันเราเปลี่ยนคุยเปลี่ยนมาส่วนที่ชาวลาจอกาลาด้วยมาที่ส่งน้องอ่ะแต่เท่าเนี่ยอารมณ์ตรงสันเนี่ยเอาสิเลยไอ้ที่ยามาจันเราเปลี่ยนคุยเปลี่ยนมาส่วนเซนี่เอาก็เซนี่ที่บ่เนาะเลี้ยเอาสิบ่เลยสัตว์เนี่ยการเนี่ยสัตว์เนี่ยที่อ่ะเตียกูเอาสิบ่เลยสักคนเนี่ยการเนี่ยนั่งงานเนี่ยที่อยู่ เตียคนนั้นคนเดียวสิบาทละลุงเอ้ยไปไหนบ่เนาะนั่นเสร็จช่วงนี้อันนี้ลีเซ่เราที่อยู่ต้องคนนั้นชอบสิบาทดีเก่งนะเราจันโอ้ยมีอาชีพเนี่ยจันโอ้ยต้องทำสิบาทนั่นเสร็จช่วงนี้เนี่ยลีเซ่ที่แต่ปัญชามาที่เราจันสิเอลุยอ่ะมีอาชีพตัวเอาตัวเอาไว้ไอ้เราด่าเก่งนะมีอาชีพมาทำไมไม่ที่นั่นเสร็จช่วงนี้เนี่ยลีเซ่ที่ที่ส่งน้องเนี่ยลีเซ่แท้ที่ส่งน้องเนี่ยตีดอมกว่าว่าเสียเอาไว้กว่าเราตัวเอาสิบาท ตัวอ่อนเนี่ยชอบจะชอบสีบ่เลยแต่ที่อารมณ์บางส่วนเนี่ยจันโอ้ที่น้องอ่ะตัดเท่าเนี่ยต้องสั่นเนี่ยสีบ่เลยเนี่ยโอเคจันโอ้นอกจากกูสับปีเต็มสับปีบ่ไหมไอ้รู้ที่เดียวจันสีเนี่ยจันสีบางเนี่ยจันโอ้
ပြန်ပြောအောင်ကျွန်တော်ဒီကိန်းကနေနေရာလေမြန်မာနိုင်ငံရဲ့တက်ဖွဲ့ဒီကိန်းကနေဆင်းရဲရဖြစ်ပါတယ်အဲ့တော့ကျိုးဆွဲချပြီးတည်ဆုံမှုကတော့ဒီကုတ်ကုတ်ကိုစူဆိုက်လုပ်တဲ့နေရာမှာတေချောင်းကြံစီရဲ့နေရာမှာအများဆုံးမှုဖြစ်ပါတယ်ရှေ့ရနဲ့86ရှိပါတယ်အစိတ်တော့ပြီးတော့တေရကတော့96ရှိတော့တွေ့အောင်ဖြစ်ပါတယ်ကုတ်ကုတ်ကိုဓာတ်နဲ့ထိုးပြီးတော့ဒီတည်ဆုံသွားရဆိုရင်လဲ
ตัวเนี่ยปုံสันเนี่ยมันไม่ตูได้ปုံสันရှိပါတယ်အားလုံးပေါင်းဒီရှင်မျိုးလောက်မတူတဲ့ပုံစံရှိပါတယ်အဲ့တော့တိုင်းမြစ်ဘွားနေခုံချတာဆိုရင်လည်းအဲ့လိုပဲကျွန်တော်ဆယ်မှုရှိပါတယ်ဒီထဲမှာထူးခြားတွေ့ရကျွန်တော်တန်းတန်းနဲ့ကိုယ့်အောက်ပြစ်ပြီးတော့တတ်တေးရပါတော့အဲ့လိုတတ်တေးရတော့ရှင်းမှုရှိပါတယ်အဲ့လိုမျိုးပဲကျွန်တော်တိတ်မကြားဘူးတဲ့အမှုတွေပေါ့နော်ဒါတွေဆိုရင်ကျွန်တော်
ဖြစ်ပါတယ်ခင်ဗျအဲ့လိုမျိုးပဲကျွန်တော်တို့ဒီမက်ရှလာ22နှစ်ရကောနော်အခုအော်တိုဝါလာ9နှစ်နေဒီကျွန်တော်တို့တေချောင်းကြံစီရဲ့အမှုတွေပြန်ကြည့်မယ်ဆိုရင်အများဆုံးကတော့ခုနကျမ်းမာရေးကြောင့်ဟိုနေရာ22နှစ်ရှိပါတယ်ကျမ်းမာရေးပြဿနာကြောင့်တေချောင်းကြံစီရာနေရာ22နှစ်အဲ့လိုမျိုးပဲလူမှုရေးပြဿနာကြောင့်ကိစ္စရေးကြောင့်မလို့တေချောင်းကြံစီရာနေရာ28မှု အေရီတိုင်းတွင်မြို့နယ်တွေမှာမိုးနှောင်ပိုင်းဖြစ်တဲ့အော်တိုဝါလာအတွင်လေပြင်းတိုက်ခတ်မှုနဲ့မြေကမ်းပါပျို့ကျမှုတွေကြောင့်လူဦးရေ212ကျော်လေပြင်းသင့်ခဲ့ပြီးနေအိမ်118တလုံးပြောင်းရွှေ့ခဲ့ရတယ်လို့တိုင်းဒေသကြီးလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်နယ်နေရာခြားတိုင်းဦးစီးဌာနကနေသိရပါတယ်။အော်တိုဝါလာ21ရက်နေ့ထိဆင်းရွှေရအလေပြင်းတိုက်ခတ်မှု87ကြိမ်ဖြစ်ပွားခဲ့ပြီးလ
TVB ကိုပြောပါရတယ်။ မြေကမ်းမပြိုကြလို့ရွှေပြောင်းခဲ့ရတဲ့နေအိမ်တွေအတွက်တိုင်အင်းနံကိုတသိန်း၆ပတ်ပေးထားသလိုစံရိတ်ခါတပတ်စာ၆ပတ်ပေးပြီးစုစုပေါင်း၃၁၀ကျော်ကိုလူမှုဝန်ထမ်းနဲ့ပြန်လဲနေရာချထားရေးဦးစီးဌာနကထောက်ပံ့ပေးရခဲ့တယ်လို့သိရပါရတယ်။အရာရီတိုင်းတွင်မှာမြေကမ်းမပြိုကြမှုတွေမှာတော့ဟင်္ဒရာခရိုင်အတွင်းကကြန့်ခင်းတဲ့ဇလုံမြို့မိုးပင်ခရိုင်ကညောင်တုံးနဲ့ပန်းတနော်မှာအများဆုံးဖြစ
တိုင်းနယ်ပြည်နယ်တွေကစစ်စင်ရေးတာဝန်နဲ့ရောက်ရှိနေတဲ့တပ်မတော်သားတွေစာနာမဲ့ပေးကြမှာဖြစ်တဲ့အတွက်ပါတီတချို့မှာစိုးရိမ်မှုတွေရှိနေပါတယ်ခွန်စိုးသတင်းပေးပို့ထားပါတယ်ရှင်ရှမ်းပြည်နယ်မြောက်ပိုင်းမှာအခြေစိုက်တဲ့တပ်မတော်တိုက်ရင်းတွေအပြင်အခြားပြည်နယ်နဲ့တိုင်းကစစ်စင်ရေးတာဝန်ထမ်းဆောင်နေကြတဲ့တပ်စစ်ကြောင်းတွေဟာသူတို့ရောက်တဲ့မြို့နယ်နဲ့ကျေးရွာတွေကမဲယုံနေမှာမဲပေးကြမှာဖြစ်တ
ก็ได้เช่นคาร์ไรน์เชนเนอร์สายแต่ยังนั่นเองผมยังเนี่ยแต่อารมณ์ที่แบบเนี่ยโอ้ตาที่ก็เราที่ที่ว่าบ่ที่ยุคก่อนเว้ยโอ้ตอนนั้นเลยโอ้เจ้าเนี่ยมูจะชูพิจารณาพิจารณาได้ไหมแต่แม้จะเนาะจะตอนนี้เนี่ยเราตีต่อมาสู้ไอ้สู้ยังไงได้เนี่ยทางนี้เราไม่เข้าใจแต่แม้คุณนับเยอะกว่าไอ้กิจสัญญาต่อเราตีหนึ่งยาต่อเราบ่นะอันนี้เราเข้าใจ ตำรวจอะไรนี่เนี่ยลุล่าเดไม่ไปเหมือนสิเนาะเตรียมเนี่ยตอนแรกยุคก่อนเว้ยมันโหดร้ายจังไม่ยอมรับด้วยส่วนใหญ่เนี่ยลูกอันนี้ปาร์ตี้กูจะเล่าตัวเบียวว่าเลยคือว่าพี่อาจจะไม่ยอมมาส่วนสี่อาจจะสี่เลยคือที่ตำรวจอะไรถ้าตัวอะไรก็จะเราก็กูอยากจะอะไรชอบใส่ละกูอะไรอันนี้ทาร์ชีเลยบ่เนาะพี่อาจจะตัวปาร์ตี้ที่คู่คู่เว้ย
ตั้งแต่ทำไปแล้วตัวแม่เป็นแม่ส่วนจนเราด้วยก็ยุคก็เปลี่ยนละอนาคตนี่แหละช่วงพิทักษ์สิที่เราตัวเราได้ส่วนเสียลูกเปลี่ยนเลยอะไรบ้างเนาะแล้วชีพเป็นสิ่งใดที่ยุคก็เปลี่ยนสัญญาอุปนิมาญี่ปุ่นก็จะทำในใจดูว่ามีมีอย่างใดเนี่ยมาสนามแม่เป็นแม่เงินสิ่งใดลูกพิจารณาแล้วจังสิ่งใดตัวเองทันสองนี่จ้าเลยตั้งรอได้ฮะตัวเราอย่างนี้เลยยังมาแม่เป็นแม่เงินสิ่งใดพิจารณาลูกยุคก็เปลี่ยนความเชื่อเพื่อเกี่ยตัวเองสิ
ဒီကနေ့ကျွန်တော်တို့ရဲ့ဒီတိုင်ရောက်စစ်တီတိုင်ရင်တပ်ဖွဲ့တွေကဟိုစစ်စင်အင်အားတွေရတယ်ရပောင်း90တဲ့အကျုံးဝင်တဲ့အတွက်ရှောက်လာတာတွေဖြစ်တဲ့အတွက်အဲ့လိုမျိုးတိုးလာတာတွေဖြစ်ပါတယ်အထူးသဖြင့်တော့စစ်စင်ဒေသတွေဖြစ်တဲ့ဟိုမန်တုံနမ်ဆန်ကျွန်တော်တို့ကုတ်ခိုင်လောက်ကိုင်းကုန်းကျန်းနဲ့ကျွန်တော်တို့ဒီတိုင်ရင်မိုင်းရဲ့ဟိုမြောက်ချမ်းကွင်းတွေဖြစ်ပါတယ်
ဒီလိုလေစပေးတိန်ဆောင်ရတာတွေရှိနေပါတယ်ဒါကြောင့်ရွေးကောက်ပွဲနေ့ချိန်မှာတိုက်ပွဲတွေရပ်တန့်ထားဖို့အဆက်နယ်ဒီပါတီကိုယ်စားလောင်းကဆိုပါတယ်ရွေးကောက်ပွဲနေ့တဲ့ချိန်ကျမှကိုယ်စစ်စင်တာမျိုးဒီလုံးဝဖြစ်တည်တဲ့ကိစ္စဖြစ်ပါဘာကြောင့်လဲဆိုတော့နိုင်ငံတကာနိုင်ငံပေါ့နော်ဒီမိုကရေစီနိုင်ငံတကာနိုင်ငံကြီးရဲ့အသက်ကြီးရွေးကောက်ပွဲဖြစ်ပါတယ်ရွေးကောက်ပွဲကိုတရ
ဒီနေ့ကျွန်တော်တို့ရဲ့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 ဒီနေ့ကျွန်တ
ဒီပြည်စံနဲ့ပတ်သက်လို့လူတယောက်တေဆုံးခဲ့ပြီးသုံးယောက်တန်းရရှိခဲ့တဲ့အကြောင်းကိုစနေမျိုးဒေသခံတယောက်ကပြောပါရယ်လက်ရှိစနေဆေးုံမှာတန်းရရှိခဲ့သူတွေကိုပို့ဆောင်ထားပြီးမိုင်းပေါက်ကွဲတဲ့နေရာနားမှာရှိတဲ့တံတားကတော့ကျိုးသွားတယ်လို့ဆိုပါရယ်ဒီပြည်စံနဲ့ပတ်သက်လို့လူတယောက်တေဆုံးခဲ့ပြီးသုံးယောက်တန်းရရှိခဲ့တဲ့အကြောင်းကိုစနေမျိုးနဲ့အုပ်ချုပ်ရေးမှုဥက္ကဋ္ဌနေလင
Sura, Adija, Mabionai, the Ru, Yawane Pitajang, Poesi to Kuga, Pinai, Nelule Subare, Jacu Munema, Demrone, Yakin Demroro, Pimian Tantan, Taipuri, Pipuara, Mashibi, Majakana Sudru, Demro Jenanri, Mai Sebi, Daikai Kayamu, Shivarisha. Online, then Jai Nibinatana, Pochame, a season or saying Pitare, Bogliga, Sea Siama Susuba, Natanga Shiro, Yangonai, Go by Jaumia. Aten tawen shi du ga pyo ba le khin nyin jan tadin pe pu tha ba le shin akhu le shi covid kala ma tadin ngan long ga chang ni a long go akhu la 28 yan ni ga sat tin bi akhan tat mi shi ya yi pe tha da ba a la chang pogoli ga chang ni ne ju shin ni ga do online tin ja yi sa ne ne be le shi ma tin ja ni da be phit ba de pinyan yi win ji thana ga si sin pe mu ne computer tat ka to ga ni pogoli ga sia sia ma ri go online tin ja yi ni pinya tin ne nga yet da pu cha ma phit bi si yin pe tha de sia sia ma 2000 long shi ye lo le pyo ba de a la ga do ว่าเราเนี่ยทําอะไรกันบ้างดิคือคอมพิวเตอร์แต่ตัวนี้พี่ก็ที่ปกติก็เสียงเสียงมาดิโอออนไลน์อินเทอร์เน็ตหมดออนไลน์เป็นได้อ่ะคือนี้ปัญญาเลยดิคือที่ลาทาดาชื่อไอ้เราเปลี่ยนปุ๊บจะมาเด้มาเห็นเป็นกูโน่คือจะควรชื่อเลยสุดแล้วเสียงก็เลยอ่ะแต่ท่องดีตัวรู้เรื่องของเสร็จแต่ท่องไม่เป็นอย่างนี้เด้นับตัวตัวมานับตัวสองบ่แต่ก็เป็น ไงอาจารย์เมสรตะกั่วอย่าชะเต็มเลยสรเสยกูไปกะลามาออนไลน์เนี่ยเนี่ยตินจาณีเนี่ยโกบัญจองนี่อนีเนี่ยแหละจองลากะก็ช่วยอยู่ได้ชื่อเลยเปียวบาระมุกลิกะจองเนี่ยก็ช่วยแล้วเราปกลิกะสรอโซยะเนี่ยไม่ใส่หมดดิอโซยะเราไม่ยอมจ้าบ่าวไปอยู่ป่าอยู่สรตู้อติเนี่ยตู้ช่อยามไปจองเนี่ยดิช่อยจองตะเวช่อยจองต้มหมดจะปกวนอยู่เลยสรบางเรื่องสุสิญาติตะบ่าวเอาเสียเสียมาเลยเนี่ยลงยาแล้วเพราะฉะนั้นดิโล เนี่ยค่ะเสียๆมาได้ไม่กล้าพี่อ่ะไข่พี่อ่ะเสียๆมาได้ชื่อเลยถ้าสมมุติพี่ไปอ่ะเลยเต็มเนี่ยเสียๆมาตัวเลยพี่อ่ะเลยสรอีหน้าสามไม่อยู่อย่างนี้ไม่ใช่เดียวแล้วถ้าจะเนี่ยเจนอยู่ว่ามาประจําออนไลน์ได้ยายสนิทเปลี่ยนเลยล่ะจ้ะตอนนี้ก็งานน่ะเราตื่นใจอ่ะพี่สะตวยลงงานนี่อนิเนี่ยอินเทอร์เน็ตหนองทาริช่อชาไปพวกกูเลยเตรียมเปียวชื่อเลยเปียวบาได้ปกติก็เสียๆมาฤกษ์ออนไลน์ตื่นใจนี่ปัญญาเต็ม
ပင်လယ်ပင်လယ်အော်အနောက်မြောက်ပိုင်းနဲ့အနောက်အလယ်ပိုင်းမှာဖြစ်ပေါ်နေတဲ့မုန်တိုင်းငယ်ဟာပုံမအားကောင်းလာပြီးမြန်မာနိုင်ငံမောင်းတော်မြို့ရဲ့အနောက်အနောက်တောင်ဘက်ရေမိုင်သွန်း30လောက်အကွာပင်လယ်ပြင်ကိုဗဟိုပြုနေတယ်လို့မိုးစလကဒီကနေ့နေ့လေထုတ်ပြန်ပါတယ်မုန်တိုင်းငယ်ရဲ့လက်ရှိအခြေအနေတွေမှာမြန်မာနိုင်ငံဘက်ဦးတည်ရွေလျားမဲ့အခြေအနေရှိသေးတာကြောင့်အဝါရောင်အဆင့်တက်မှတ
ဒီနေ့ကနေအနောက်ဘင်္ဂလားပြည်နယ်နဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကမ်းခြေကိုစာကကျွန်းနဲ့ခိပူပါရာမြို့ချားမှာဖြတ်ကျော်ဝင်ရောက်နိုင်တယ်လို့ခန့်မှန်းထားပါတယ်။မုံတိုင်းငယ်ရဲ့အရှိန်ကြောင့်မို့လို့ဒီကနေ့လေကနေအော်ဒူဝါလာ၂၄ရက်နေ့အတွင်းနေပြီးတော့စကိုင်းမန္တလေးတိုင်းမကွေးတိုင်းကချင်ပြည်နယ်ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တွေမှာနေရာဆက် ยานี่เลยจนกูยาไปฮะงงอาจารย์เนี่ยยังไม่ออกเลยล่ะเฮ้บ้าเปรอะอยากจ๋าแลตะเมียอ่ะโหก็มาเลยบ่าเอ๊ะเชนไนดีไทม์ดีไทม์เนี่ยมาดีมิกซ์ အဂရိလိုက်စားတဲ့ပြုံပူတိုင်းကိုလူတိုင်းကစောင့်ကြည့်နေရဆိုတာမမေ့ပါနဲ့အဂရိလိုက်စားမှုအထူးတကားတိုက်ချက်ကြပါစို့ကိုစလဲလောင်းတွေအနေနဲ့ဘာသာရေးအကြောင်းပြမဲဆွေရင်ရွေးကောက်ပွဲအနိုင်ရရင်လဲပယ်ဖြတ်ခံရနိုင်တယ်လို့ကော်မရှင်ကသတိပေးလိုက်ပါတယ်ထပ်ဝေအောင်သတင်းပေးပို့ထားပါရစေ အဲ့လိုမဲဆွယ်လို့ရွေးကောက်ပွဲမှာနိုင်ရခဲ့ရင်လေပြန်ပြီးတော့ပယ်ဖြတ်ခံရနိုင်တယ်လို့ရွေးကောက်ပွဲကော်မရှင်ပြောရေးဆိုခွင့်ရှိသူဦးမြင့်နိုင်ကအော်တိုဝါ20ရက်နေ့ကကျင်းပတဲ့သတင်းသာရှင်းလင်းပွဲမှာထပ်ဆင့်တည်ပေးခဲ့ပါတယ်။ဘာသာရေးကိုနိုင်ငံရေးအတွက်အလွယ်သုံးစားမလုပ်ရဘူးဆိုတာတော့ဥပဒေပြဋ္ဌာန်းချက်ရှိတဲ့ဖွဲ့စည်းပုံအခြေခံတွေဥပဒေပြဋ္ဌာန်းဖွ
ဆိုပြီးတော့လည်းအချိန်ချင်းကျွန်တော်တို့ပညာပေးတွေလည်းလုပ်ပါတယ်အဲလုံးကျွန်တော်တို့ဘာသာရေးကိုနိုင်ငံရေးအတွက်အလွတ်သုံးစားလုပ်ပြီးဆိုလို့ရှိရင်ရွေးကောက်ပါဦးတွေမှာအခန်း၃မှာပါတယ်ပြည်မှုနယ်ပြည်တိုင်းနယ်ညီစွန့်နယ်နောက်ပြီးတော့ဒီရွေးကောက်ခံရလို့အနိုင်ရပါတော့မှအဲ့ဒီကိစ္စပေါ်ပေါက်လာလို့ရှိရင်အနိုင်ရခြင်းကနေပြီးတော့ပြန်လည်းပြတ်ပြတ်သွားနိုင်ပါတယ်ဆိုတာလည်းပဲ
chet thara ne nai shin mi be ba ri ba ga yet mle so de saka rwe go pyo so kha da ba na so yin chano lo ma tong lo phe da go allo kiti we phan cha de party ehri party ha aku 2020 yue kaw kwe so de kha cha do ehri ba da win 42 yauk go kudre long pin ne ya tha kha de so da go ti tu ni ti ya a ti cha myo me a be ra yue sa le ma si tu maung so de kala li era nu phe da 42 yauk shi သူတို့ထိုက်ခဲ့တာတော့မှတညူငောထိုးခဲ့တဲ့လူတွေ20မက42ရောက်ဖဲ့တယ်ဆိုတဲ့အချိန်မှာရွေးရပြည်သူတွေဘယ်ပါတီဘက်ကချက်မလဲဒါကိုစဉ်းစားဖို့အတွက်ဥမာမင်းအဲ့ဒီပြောဆိုချက်တွေကမမှန်ကန်တဲ့အချက်တွေကိုကိုကပြောဆိုခဲ့တာဖြစ်ပြီးတရားမဲ့ပြည့်ကျင့်မှုများတဲ့အတွက်ဥပဒေအရစုံဖြတ်ကိုရယူဖို့သာကြိုးစားသွားမယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ
โบลงสองพ่อเวนดาวดาญญญงาเปียวบาเลยอะนี่มาတော့ကျွန်တော်တို့ကလက်ဦးရရှိတဲ့တကယ်ကြီးရတော့ပြောစုချက်တက်တာမမှန်ကန်တဲ့အချက်လက်တွေကိုကိုကအရင်ဆုံးပြောစုသွားတယ်လို့သိရပါတယ်ခင်ဗျအဲ့လိုမမှန်ကန်တဲ့အချက်တွေကိုကိုအာကိုပြပြီးတော့အဲဘာသာရေးတရားเนาะဖွင့်ကြပြီးတော့မေးဆွဲပြုံးမယ်ဆိုရင်တော့ဒါတရားမဲ့ပြည်ချင်းမျိုးပါလိမ့်မယ်ကျွန်တော်ကတော့ဥပဒေအရာတရားကြီးရဲ့အဆုံးချက်ကို ရယူဖို့ကျွန်တော်ကြိုးစားပါပါတယ်။ဒါပြင်ပါတီရဲ့အနေနဲ့လည်းလူမျိုးရေးပါတာရေးထက်ပြည်တော်စုစိတ်တက်ကိုသာအခြေခံဖို့လည်းသူကတိုက်တွန်းပါတယ်။အထွေထွေရွေးကောက်ပွဲကိုလာမဲ့နိုဝင်ဘာ10ရက်နေ့မှာကျင်းပတော့မှာဖြစ်လာကြ။ရသက်တပတ်နှစ်ပတ်လောက်သာအချိန်ကျန်တော့တာဖြစ်ပါတယ်။ကျွန်တော်ထပ်ဝေအောင်ပါ။ ရွေးကောက်ပွဲမှာတနက်ရှင်းရှင်းနဲ့ရှင်ပြိုင်ကြဖို့နိုင်ရင်လဲဝမ်မတာဘူးနဲ့ရှုံးရင်လဲစိတ်မပြတ်ဖို့ပြည်သူ့စစ်တမ်းခိုင်တဲ့ဖွံ့ဖြိုးရေးပါတီဥက္ကဋ္ဌဟောင်းဦးသိန်းစိန်ကပါတီဝင်တွေကိုပြောကြားလိုက်ပါတယ်။ပါတီဝင်တွေနဲ့ပါတီဝန်ရံသူတွေရဲ့တင်ပြတောင်းဆိုချက်တွေအရပါတီဥက္ကဋ္ဌဟောင်းဦးသိန်းစိန်နိုင်ငံတော်သမ္မတအငြိမ်းစားကသတင်းစကားပါလိုက်တာလို့ပြည်သ
soin, midu velo lo, tangi ka on lopoda, ye jiba jang. Udain singa, biosugabare. Tabi, govern 90 yoga makusa on, topian tare, nyon jaja dune any, senator jaka, where jabu a tulu at elule, biovare. Biosu janga in a pumbe, party halaman, a town set to the yuka, puema, party okata utan tine, party take bang gongs on with a bawin, gozele long, susuba, tautea, nasakuya, wing of shimbian middle. Ogla, Sanayanika, Topian, Jinja, Tawari. Jakae Padiha, a nerdy party being, goes a long year to the Amyazo, Winyak, Shimpiane party preparation. Nizzy party look, call it. Ninyodo, Democratic party, Wimo Munega, goes a long, Tonyaha, Huka Puma, the deep book line in a Shimpian Winyawo, Huka Puer Commission Sigo, Satan Tarelo, Wimo Mune, Huka Puer Commission, Puegani, Tiawari. Wimo Munegani, UDP party goes up, Winyak, Shimpian make goes a long, Leo Shire Tega, Pidolo goes a long, Uo Dane do. Pine Mesanane Nega Ulo Line Pine Mesanane Tega Uke Nesto Tonyaha Timbia Tara Pipare Party Piatin like Bimet Nangada Queen Ye Mason Shonya Ao Natanship Poesibo Poma Toma Chosa Goya Daddy Pokala and Nine Wayok Shimpian Gwen Pibu Satin Tararo Wimo Mune Pidulo Dom Mesana Negani Wayok Shimpianu Pilo Tare Uo Daga Piovare Goreda Gulumu Pumu Tode Ye to a Mesue Sion Josa Nirche Yuka Wajimbabu Shabana Se Luma Party Piatin Canayare Apo Semiti Kaipime Mesanashin Bidri Adredo Semigon Piare Lupiovare Adovalana Satoneti Sangi Bio Champion Sam Yayen Piazu Yuka Way Commission Utai Telephone Sato Mimian Tobu Shilu Piovare Jamai Talkan Janet and Ye Awebe Jin Line Denego Say Line Winjin Lau Bise Nibime ไลบาซีนเนี่ยขี้แต่อี้ด้วยเนปาณีได้เลยลูกวันอาทิตย์ตาวันชิดูกับเปียวบาเลยที่ตรงนี้ก็ช่างมีมังไปปุ๊บทาบาเลยชั้นแต่สัญญาใจเนี่ยบีเนี่ยดีดีกูกูมีสิทธิ์จะทำเต็มปุ่นเลยหมดด้วยวิวิจันเลยที่ชัวร์ยังมองเนี่ยฉันเอาไล่ดูกูจะมาอีทอกันเจ้าอยู่บีพิสูจน์เป็นปีถ้าหรอวันอาทิตย์นี้เนี่ยวิวิจันเลยนี่กูจะน่าไปดึงแก่เราไม่ใช่บีเม่แต่สัญญาใจนี่ตาจีปีเนี่ยเลยกูเป็นอะไรกับวิวิทุกอย่างจะดีจังคิดว
ဒီနေ့ခီးတဲ့နေပါနေတယ်လို့ကျွန်တော်တို့ဒီတာကြီးတေယူပုဆောင်ရေးကြီးကြပ်ကိုကံအာနာမင်းဖွဲ့ဝန်ဒီတောင်းရင်ရှိသူကပြောတယ်ဝိပင်းရလိုက်နေတဲ့ကတော့ရန်တိုင်းဒီစာကြီးဒီနေ့ရီရဲ့ဘယ်နဲ့ဒီရောကရုံးတိုင်ရေးအဝေးရဲ့ထုတ်ပြန်ချက်ဒီရပြီးတော့ရှိတဲ့အတွက်ရန်သားသားရဖြစ်ပါတယ်ဘုဒ္ဓလည်းပဲဦးမြင့်ပါကျွန်တော်ရေးလိုက်ဆိုပါအမှန်ပါဦးဒါတတိကိုလည်း10လိုက်ဖ
ကျွန်တော်ရဲ့အနေနဲ့တော့သက်ဆိုင်ရာတိုင်းနဲ့ပြည်နယ်ကခီးတဲ့သွားလာမွေအောင်ကန့်သက်ထားတဲ့အတွက်ရှင်လိုင်းပိတ်သိမ်းခံရမှာကြောက်ပြီးခီးတဲ့မတင်ပဲကိုမီစည်းကိုပဲပြည့်စွဲရတယ်လို့ဆိုပါတယ်ကိုမီစည်းပြည့်စွဲဖို့ရှင်မောင်းကျွန်တော်လိုက်တူကိုကျမကြီးထောက်ခံချက်လုပ်ရမှာခုနှစ်ဆယ်နှစ်လာကြီးတခါပြန်စစ်စည်းရတာဖြစ်ပါတယ်ဒီလိုစစ်စည်းရမှာကျွန်တော်မန္တလေးကျောင်းဆောင်
ก็เป็นสิ่งที่เราว่าแต่ว่าเราเดี๋ยวเราบอกว่าเนาะเปลี่ยนไปเลยเนาะมันไม่ใช่ทางการเลยใช่ไหมเพราะฉะนั้นที่นี่ตัวเองผมว่าเราจะมาลองน้องมีเปลี่ยนอะไรตัวเองน้องสันจะมาลองยินอะไรแต่เราไม่ได้ยินอะไรเลยเลยอันนี้ต้องติดตามอย่าตอนนั้นที่ว่าเนาะการจัดมาเลยเลยอารมณ์ที่เราเนาะเราไม่ได้ยินอะไรเลยคุณไปดูเดี๋ยวเลยสัตว์เดียวไปบ้างจริงโอ้โหเราเป็นสัตว์เดียวมีจะน่าเลยเดียวยินอะไรที่ชั่วเลยใช่ไหมคุณเชื่อมั้ย จำไว้ยืนยันเจเน่ตัวละพิจงูไปเลยยังเส้นหนึ่งพิสูจน์สองสายนี่เลยยังไงหนึ่งเลยสิ่งนี้เนาะเชื่อเลยเชื่อเลยนะเสียดีนะเสียแนวเราอย่างนั้นเราจะสร้างที่บ่อยว่าโอ้โหไปกาลามาสุดเลยอะไรเลยอาชีพในกองว่ามาเป็นโน้ตเด็กกำลังพิสูจน์มาลูกค้าเลยจำไว้ยืนยันธนาคารถ้าดูทุกอย่างทาร์เลยสติวงกาลาเอาดูว่านักเสียดีนี่ที่หูจะเล่นที่ชั่วก็สร้างจีนีบีชั่วก็วันนี้เด็กกาลามาแต่ชั่วนี้เป็นไม่เป็นไหนตัวกูจะเล่นที่เป็นพุ่งไปเมลูมี
လက်စက်တအားပေးတိုင်းသွက်တန်းရလမ်းနေရာမှာရခိုင်တမရော်နဲ့တမရော်တို့တိုက်ပွဲဖြစ်ပွားခဲ့တာကြောင့်အော်တိုဘားလ၂၂နှစ်ကစတင်ပြီးလက်စမီပြတ်တောင်းနေပြီမဲ့လက်ရှိချိန်မှာလုံခြုံရေးအခြေအနေတွေရသွားရောက်ပြုပြင်လို့မရသေးဘူးလို့မောင်းတော့ခင်လက်စစ်အင်ဂျင်နီယာဦးဟိန်းမိုးထက်ကပြောပါတယ်လက်စမီပြတ်တောင်းနေရ၅ရက်ကြာမြင့်နေပြီဖြစ်ပြီးရသေးတောင်မြို့နယ်ထိဆွဲကျေးရွာနဲ့တောင်ရင်ကျေးရွ
ဒီနေ့ကတော့ဒီအချိန်ကြီးပဲဆိုပါရယ်အဲ့ဒီနေရာအနီးတစ်ပိုက်မှာတိုက်ပွဲတွေပြင်းထန်နေပြီးနှစ်ဖက်အပြန်အလှန်လက်နက်ကြီးတွေနဲ့ပစ်ခတ်လို့လက်နက်ကြီးကြီးစားထိမှန်ကကြိုးပြတ်တောက်သွားတာဖြစ်တယ်လို့လည်းဒေသခံတွေကပြောပါရယ်မကြာခဏဆိုသလိုတမရုံနဲ့အေတို့တိုက်ပွဲဖြစ်ပွားပြီးလက်နက်ကြီးတွေထိမှန်လို့လက်စစ်တပ်အပေးကြိုးတွေပျက်စီးခဲ့ရတဲ့အတွက်ရဲတပ်တော်ဗုဒ္ဓတော်မ